ထင်ငါနဲ့ပတ်သက်တဲ့အကြောင်းအရာတွေအိမ်ပျော်ပြီလားတစ်ခေါက်တော့ please ကျေးဇူးပြုရဖြေပါမနေ့ကတွေးလိုက်တယ်မင်းကြောင်းစင်းချိန်မှာအရင်ကမျက်နာနဲ့မတူဘာဖြစ်လို့ဝင်းမချိန်တာမြင်နေလို့လားအဝေးကကြည့်တဲ့ငါမျက်လုံးကို all call in တောင်းနေတဲ့ဒီကိုရိုက်ချိုးပြီးအခြားကြောင်းနဲ့မျက်မှုချိုးအောင်မှကိုလာပြီးတွဲမပြနဲ့ငါကအေးစေးမင်းပေးမှဘသူပဲရှိပါစေငါနဲ့မဆိုင်တော့မေးကြရင်မေးခံပေါ့မင်းနဲ့ငါတစ်ခါကတွေ့သွားပြောပါခဲ့ကြအိညာကပေါ်သူတို့များကိုလူလဲလက်ခံမြိတ်ဒီတောင်မှမင်းဖွက်ကြပြတော့ငါကအစ်စ်လာမေးမင်းပါဆက်ကပြောတာပါကင်ပါတယ်ဟေးမင်းကငါရှက်တာမင်းမဲ့ရှက်တဲ့ရင်နောင်ပဲတော့မှပါကင်လို့မပြောပါနဲ့ဟေးမင်းရဲ့အနောက်ကျောင်းတွေကိုစက်ကစုံစမ်းဒီတကာနဲ့ကရင်ပေါ်မှာပဲစိန်ခက်နေဆိုမင်းချစ်ကိုခုမှငါကသိရသလားမင်းကငါချစ်တယ်ပြောပြီးအပြေတောင်းတဲ့နေကနေမမီလာနေကငါကိုတူသရတန်သားမေးတယ်ကိုမျက်နာကိုလက်မှန်နဲ့ပြန်ကြည့်နေဆောက်ဖွက်ကလာတာဟုတ်ညညဆိုရွာဘူးထိုးလို့ကိုလက်နဲ့ကိုပြန်လို့နေတဲ့ကောင်းမကများလာသေးတယ်နေအเจ้าနေမသိရင်ခက်မဲ့လူရှိသူရှိရောက်ရင်စိုက်ကြီးကြိုက်ကြီးနဲ့ရှောက် easy to post in တော့နေကတည်းအမြဲပဲကပ်ပါကြိုက်တဲ့ကောင်လာစော်ပါလို့လက်ရမခေါ်တာတော်သေးတာဗောနေကိုနဲ့ဖာတင်မမသိဖြစ်နေတာကိုသိရလားမဲချင်းကမတိလုံငါကခြေတခါကချစ်ခဲ့မိတာကိုကြတော့အဖြစ်တွေပါလာလို့ကိုကိုကိုစိတ်တို့ဒီချင်းတဲ့ပဲငါစိတ်ကိုဖြေနေရတယ်မင်းတည်ရဲ့လားမင်းရဲ့ဒရင်တွေပဲပတ်ဝန်းကျင်ကအတင်းပဲနားတဲ့ထက်ဆက်အောင်မဲ့ပြေဆန်ခဲ့ကြာလာတော့မင်းအတန်တောင်မကြချင်းလောက်အောင်မဲ့ရိုးရှာခဲ့အောင်ကုန်ပြီးလမ်းလျှောက်မိတိုင်းကိုဟာကိုဖြတ်ပြေးချင်းစိတ်ပေါက်လာတယ်လုတ်ခဲမိတဲ့ကိုရီကိုတောင်တနာလာတယ်ထားပါကွယ်ပြီးပြီးသားမှုမိရဲ့ဗတ်ဒီပါတီကြော်ရအောင်လို့ဒီညအတိလက်ဒီနဲ့ပတ်ပတ်ခါသွားပြီးသူ့ချောင်းကိုဝယ်ပြီးတော့လက်ဆောင်ဖြစ်နဲ့မင်းစီကိုပို့တိုးတယ်ရှိတယ်ငါကူလာပြီးတော့ကြီးမမြနဲ့မင်းပြီးဖို့ကအဓိကပဲမဟုတ်လားဟိုတယ်ကမြောက်ဖူးတဲ့နေရာမင်းပျော်စမ်းမှာကန်တော်ကြီးအစဘန်ဂလိုလဲခြုံဖို့အစုံမင်းပတ်ခါကိုပြီးကြရင်တော့ပြုံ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 ဟေးမင်းတို့တို့ထာနဲ့နောက်ဆုံးဘိုက်တလုံးနဲ့ငါစီလာပြီးတော့ဂိတ်ဆုံးနဲ့ဆိုဟက်ကောင်မှစောင့်ကန်ချပလိုက်မယ်ငါကအုံနာမရှိတဲ့နွားမမဟုတ်ပဲတုတ်ခဲတဲ့ငါရဲ့လီးကိုရင်ငါတို့ချစ်တဲ့ဖို့ကုကြတော့အချာတရောက်နဲ့ဟိုတယ်ပေါ်တက်ခါဆိုပြီးကြတော့ဖီထလာ